ငါတို့လည်းယူရရတယ်လို့ပြောတယ်အေးဒီမှာပြောချင်တာနော်အေးကွာအေးဒီမှာလောက်ပါလားချစ်ရှိတော့လို့ဆက်ဆက်ပြန်ရှိတယ်ဟုတ်ပါလားဟုတ်တယ်အေးဟိုမှာလည်းဒီတဲ့အဲ့တော့ကလာဘာလို့ကြောင်ရလဲနိုင်ငံကိုတော်လာတောင်းတောင်းကြတယ်နိုင်ဒါမှမဟုတ်နိုင်ငံတော့မဟုတ်ချင်ရလိုက်နော် Peter နားထောင်ငါတို့ရဲ့ Mr. Johnson ကမှားလိုက်တယ်။နင်တို့နိုင်ငံတွေငါတို့နိုင်ငံရဲ့လက်အောက်ခံနေဝင်ရမယ်။ငါတို့နိုင်ငံကျော်ပြီးနင်တို့ဘာမှလုပ်ပိုင်ခွင့်မရှိဘူး။ဒါလေး။ဟာနင်တို့နိုင်ငံလက်အောက်ကတော့ဝင်ရမှာဟုတ်လား။နောက်ချက်တော့ပြောနင်တို့နိုင်ငံငါတို့နိုင်ငံလက်အောက်ဝင်ရမယ်။你有那个老板说我要好了。你တို့ငါတို့နိုင်ငံကိုကြောပြီးတို့ဘာမှလုပ်နိုင်ဘူးရှိဘူးဒါငါတို့နိုင်ငံရဲ့အမိတ်ပဲသူတို့နိုင်ငံငါတို့ကဝင်ရမယ်တဲ့ဟေးဒီမှာမင်းတို့ရဲ့ဆရာကိုပြောလိုက်မင်းတို့ဘူချုပ်ပဲဆရာမင်းတို့ရဲ့နိုင်ငံအောက်မှာငါတို့လောက်မှမင်းတို့လည်းအောက်ခံမနေနိုင်ဘူးဘယ်လိုချမ်းသာလို့လဲနျူကလ িয়ার ရှိတယ်ဆိုရင်ငါတို့အာခံတယ်လုံးဝမစင်ဘူးငါတို့နိုင်ငံရဲ့နျူကလ িয়ার နဲ့ဒီတို့နိုင်ငံရဲ့နျူကလ িয়ার စက်တရားမကပြင်းနေဆိုရင်လုံးနင်းနေပါလို့ဆက်ပါလားလို့ဆက်ပါတိချလို့ပါအဲ့တော့ဒီလိုပြောကိုပြင်းရတယ်ကွာဒီလိုမျိုးလို့ရှိရင်ဒီတို့နိုင်ငံဘယ်လိုမှချကြလဲလို့ဆက်ပါ